ရမမြတ်စွာဘုရားရှင်ထားခဲ့တဲ့သာသနာတော်နှစ်ကြီးဟာတဖြည်းဖြည်းကုန်ဆုံးလာလို့အခုဆိုရင်တော့နှစ်ပေါင်း2600ကိုတောင်ကျော်လွန်လာခဲ့ပါပြီ။ဒါကြောင့်လည်းသာသနာတော်နှစ်ကုန်ဆုံးဖို့နှစ်ပေါင်း2400လောက်သာကျန်ရှိနေတော့တာပဲဖြစ်ပါတယ်။လူတွေစိတ်ဝင်စားနေကြတဲ့အချက်တစ်ချက်ရှိပါတယ်။ဒါကတော့သာသနာတော်နှစ် 9000 ပြည့်တာနဲ့ဘာတွေဖြစ်လာမလဲဆိုတဲ့အချက်ပဲဖြစ်ပါတယ်။ဒီကနေ့မှာတော့ဆရာဦးမြင့်ခိုင်ရေးသားထားတဲ့သာသနာတော်နှစ် 9000 ပြည့်ပြီးသွားရင်ဘာတွေဖြစ်လာမလဲဆိုတော့အကြောင်းအရာလေးကို channel လေးကနေပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။ဒါဟာဘာသာရေးရတင်ဆက်တာဖြစ်ပြီးတော့သိပ္ပံလေးရရှုမြင်တာတော့မဟုတ်တာကြောင့်သဘောထားကွဲလွဲမှုလေးတွေတော့ရှိကောင်းရှိနိုင်ပါတယ်။နံပါတ်1ကမ္ဘာတဝန်းကဖျားတက်တော်တွေဟာဗောရိညာဝင်ကိုပြန်စုပြီးနေပိန်ဒတရားအဖြစ်တစ်ချိန်တရားဟောမိဖြစ်ပါသည်။နမနဲ့တရားဟောတဲ့အခါနတ်များ၊ပြမများ၊ဝိဇ္ဇာပုဂ္ဂိုလ်များ၊အရိယသောတာပန်များ၊သူတော်စင်ယတိများတရားနာကြပြီးတော့ကျွတ်တန်းဝင်ကြမည်။နမတော်တရားဟောပြီးတဲ့အခါမှာတော့အနိဗ္ဗိဏဖရာသည်ဓာတ်တော်ပြန်ဖြစ်ကဓာတ်တော်သည်လည်းထိုနေရာတွင်တေဇောဓာတ်မိလောင်ကခြုံငိမ့်သွားတော်မူ။နမလေးထိုအချိန်တွင်လူသတန်က10နှစ်သာရှိပြီးတော့9နှစ်အရွယ်တွင်အိမ်တော်ပြုကြမည်။နမကကြည့်သူကိုယိုသေးခြင်းမရှိတော့ဘဲနဲ့လောဘဒေါသမောဟများကအတိုင်းစားမရှိအာကျင်းမီ။နံပါတ်6မကောင်းမှုဒုစရိုက်ဒေသများပြီးတော့ခိုဆိုးမှု၌တက်ဖြတ်ကြပြီးတော့တရားဥပဒေကင်းမဲမီ။နံပါတ်9တကဘာလုံးစင်မီများလောင်တောက်ပြီးတော့လူများစွာသေးကြမီ။စင်မဖြစ်သောနေရာတွင်ကတ်သုံးမှနှိမ့်ဆက်ပြီးတော့သေးကြမီ။နံပါတ်10စေဘေးကပ်ဘေးရံဘေးများကြောင့်သူတော်ကောင်းအ ਨੇ စုသည်သောနတ်ထဲမှဝင်ပုံကြရမီ။နံပါတ်10မြို့တိုင်းရွာတိုင်းဒီပစ္စည်းကလူသေးအပုံများပြည်နယ်တွေကအချိန်ကြာတော့တော်ကြီးအုပ်ဖုံးကတော်နဲ့ဖြစ်သွားပြီ။နံပါတ်7တွင်သူတော်ကောင်းတို့နေတဲ့တော်နဲ့များသည်တန်ရှင်းစင်ကြဲသောမြို့သိများမြို့ကြီးများဖြစ်လာပြီ။နံပါတ်7တွင်သူတော်ကောင်းများသာရှိ၍ကဘာတွင်အေးချမ်းသာရမည်။နံပါတ်8လူသက်တန်10နေမှသည်တပြေးပြေးပြန်ရှိကအသိဉာဏ်သက်တန်အထိရှိမည်။နမဇာလီအသင်ချေတသန်းမှာစုတ်ကပ်ပြန်ပြစ်ကအနှစ်တသိန်းသန်းတွင်အရိမေတ္တရမြတ်စွာဘုရားပွင့်လိမ့်မည်။အရိမေတ္တရမြတ်စွာဘုရား၏တတ်တော်သည်8000နှစ်ဖြစ်သည်။နမဇာငါအရိမေတ္တရဘုရားသည်လည်းသာသနာတော်နှင့်3600ထားခဲ့လိမ့်မည်။နမဇာ6ထို3600နှင့်ပြည့်သောဖရာငါစုပြည့်ပြီးဖြစ်၍ဤဘက်တကဘာကြီးပျက်စီးသွားမည်။နမဇာ9ပြစီသွားပြီးနောက်ဖရာမပွေးသည့်ကဘာတသိန်းဖြစ်တည်ပြီးထိုကဘာတသိန်းလုံသောမန္နာကဘာအသည့်ပြန်ဖြစ်မည်။နံပါတ်၈ထိုကဘာတွင်ရမသမ္ဗုဒ္ဓဖရာနှင့်ဓမ္မရာဇဖရာနှစ်စုပွင့်မည်။ဒါတွေကတော့သာသနာတော်နှင့် 9000 ပြည့်ပြီးရင်ဖြစ်မယ်လို့ဗုဒ္ဓကဟောကြားခဲ့တာပဲဖြစ်ပါတယ်။အေးတယ်များရှင် channel လေးဟာဆိုရင်ဒီမဆေရဓမ္မအကြောင်းအရာများပရိသေနည်းများအဓိကံကျင့်စဉ်နည်းများဝေဝင်ရေတရားအစီအစဉ်များကိုအမြဲမပြတ်တင်ဆက်ပေးသွားမှာဖြစ်လို့တင်ဆက်မှုမှန်သမျှသိရှိစေရန် channel လေးကို like subscribe လေးနဲ့ဘေးကနိုတီခေါင်းလောင်းလေးကိုနှိပ်ခဲကြပြီးတော့ပုံမူကြည့်ရင်ပြန်သားစွာကြည့်ရှုနိုင်အောင် VPN လေးဖွင့်ကြည့်ပေးကြဖို့မြတ်တရားခံအပ်ပါရဲ့ရှင်။အဆုံးလိနာစိန်ပေးခဲ့ကြတဲ့ပရိသတ်များအားလုံးကောင်းကျိုးလိုရာဆန္ဒမှန်သမျှပြေဝါကြပါစေရှင်။